ဒီနေ့ကျွန်တော်ယူဆောင်လာတဲ့ကျမ်းပိုက်ကိုစီလို့ဆိုဖတ်လို့ပါတယ်။ဟေစေယအနာဂတိကျအခန်းကြီး9အငယ်6ကိုဖတ်လို့ပါတယ်။ဟေစေယအနာဂတိကျအခန်းကြီး9အငယ်6အကြောင်းမူကားငါတို့အဖို့သူငယ်ကိုခွာမြင်ပြီးငါတို့အားသာကိုတနာတော်မူ၏။ထူထူဤအောင်ဆုံးခြင်းအာနာဆက်ရှိလိမ့်မည်။သူတို့ဒီအောက်ဆုံးချင်းအာနာဆက်စီလိမ့်ပြီနာမတော်ကအောဘွယ်တိုင်ပင်သက်တကူချီသောဖရာသခင်ထာဝရအဘငိန်သက်ချင်းအရှင်ဟုတ်ခေါ်ဝေါ်တမုတ်ချင်းကိုခံတော်မူလိမ့်မည်ဖတ်သွားတဲ့ကျမ်းပိုက်အားဖြင့်ရောက်စေတဲ့တောင်ဘုရားရှင်ထုတ်ပေါင်းကြည့်ချပေးပါစေဒီနေ့ဒီကျမ်းပိုက်ကိုကျွန်တော်ဘာဖြစ်လို့ရွေးချယ်ထားတယ်လဲဆိုတော့ဒီနေ့ဟာဒီနေ့2020ခုနှစ်ဒီဇင်ဘာလပထမတနင်္ဂနွေနေ့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ခရစ်မတ်လအချိန်လေးရောက်လာပြီဆိုတော့ဒီကျမ်းပိုက်ကိုကျွန်တော်အမိနဲ့ရွေးချယ်ထားခြင်းဖြစ်ပါတယ်ကျွန်တော်ရဲ့ရွေးချယ်တက်တက်မဟုတ်ပဲနဲ့ဘုရားသခင်ကကျွန်တော်တို့အတွက်ဒီနေ့ခေါ်အားယူဖို့ရပေးထားတဲ့လောကဘတ်တော်ဖြစ်တယ်ကောင်းစေအမိနဲ့ကျွန်တော်ဘာလို့တတ်ချင်တယ်ဆိုတော့ His name is a wonderfulနာမတော်ကအောဘွေဆိုတဲ့ခေါင်းဆိုင်ဒီအဖင်ဝင်ငါတော်ဘူးကျွန်တော်ပြင်ဆင်ထားပါလေကျွန်တော်တို့ဒီဇင်ဘာလတစ်လလုံးကိုဒီဖရာသခင်ကတားတော်ယေရှုဖရာအပေါ်မှာပေးထားတဲ့အနာမယ်တစ်ခုချင်းတစ်ခုချင်းကိုကျွန်တော်တို့လေ့လာဖို့ရဒီနေ့မှာတော့အောဘွေဆိုတဲ့ခေါင်းဆိုင်ဒီအဖင်ကျွန်တော်ပြင်ဆင်ထားပါလေတို့ဟုတ်ပြီဒီအောင်မစောကျွန်တော်တို့ခုနကဖတ်တဲ့ကျမ်းပိုက်ကိုတစ်ခါပြန်ဖတ်အောင်အကြောင်းကိုကငါတို့အဖို့တူငယ်ကိုခွာမြင်ပြီငါတို့အားသားကိုတနာတော်မူ၏ထိုသူသည်အုပ်ဆိုးခြင်းအာနာဆက်ရှိလိမ့်မည်နာမတော်ကလည်းအောင်ဝင်ဖြစ်တယ်ကျွန်တော်တို့ကိုယ်ပွဲတဲ့ခရစ်တော်ယေရှုခရိုင်နာမတော်ဟာဆိုလို့ရှိရင်အောဘွေဖြစ်တယ်နံပါတ်၁နဲ့ကျွန်တော်တို့အားလုံးပြန်လည်စဉ်းစားဖို့ရကျွန်တော်ပြောချင်တဲ့အရာကနာမဆိုတဲ့နာမည်ပေးထားခြင်းနဲ့ပတ်သက်ပြီးမှအနည်းငယ်ပြောပြရမယ်ဆိုရင်လူတစ်ဦးတစ်ယောက်ပဲဖြစ်ဖြစ်ကိုယ်အိမ်မှာမွေးထားတဲ့သရီးဆန်အကောင်ရဲ့နာမည်လည်းဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့အိမ်လေးပဲဖြစ်ဖြစ်ကျွန်တော်တို့လုပ်ငန်းကုမ္ပဏီနာမည်ပဲဖြစ်ဖြစ်နာမည်မဲ့ပြီးနာမည်မဲ့ပေးခြင်းနာမည်ပေးခြင်းအားလုံးဟာဆိုလို့ရှိရင်နာမည်မဲ့ပေးသူရဲ့လုပ်ပိုင်ခွင့်ဖြစ်တယ်သူရဲ့စိတ်ใจကိုမဲ့ပေးရတာဖြစ်တယ်နာမည်မဲ့ခါတဲ့လူကဒီနာမည်ပဲဥပမာငါဒါမใจဘူးဆိုတာကံကလုံးမရနာမည်မဲ့ပေးတဲ့လူကပဲလောက်ပိုက်ခွန်းနာမည်မဲ့ပိုက်ခွန်းခွတ်အာနာရှိတာကျွန်တော်သိရှိရပါတယ်မမမိုးဆိုတဲ့မိန်းကလေးနဲ့ရောက်နာမည်တူတဲ့เนาะတယောက်လဲမိုးမိုးတယောက်လဲမိုးမိုးအဲ့ဒီမိန်းကလေးနဲ့ရောက်ရဲ့သူတို့နာမည်ကိုမဲ့ပေးတဲ့အမေတအိုးချင်းကိုကျွန်တော်မေးတဲ့အခါမှာတယောက်ကဘယ်လိုပြန်ဖြေတယ်လဲဆိုတော့ကျမကမိမွေးဖွားနေတဲ့အချိန်မှာမိုးတအားရွာနေလို့မိုးမိုးလို့လားကျမနာမည်ပေးထားခြင်းဖြစ်တယ်။နောက်တစ်ယောက်ကဘာဖြစ်လို့တပည့်ကိုမိုးမိုးလို့နာမည်နဲ့ပေးထားတယ်လို့မေးတဲ့အခါမှာအဲ့တယောက်ကငါယောက်ျားတစ်ချိန်တော့အရက်မိုးနေတော့တပည့်ကိုသူနဲ့ရတဲ့တပည့်ကိုမိုးမိုးပဲနာမည်ပေးလိုက်တယ်။အဲ့ဒီကလေးနှစ်ယောက်ကကြိုက်ပြစ်စီမကြိုက်ပြစ်စီနော်မိခင်ကပေးလိုက်တဲ့နာမည်နဲ့တသက်လုံးခေါ်သွားတာပဲကျွန်တော်အဓိကပွားရလို့ချင်တာကပါလဲဆိုတော့နာမည်မဲ့ပေးခြင်းကမဲ့ပေးတဲ့လူရဲ့လုပ်ပိုင်ဖြစ်တယ်ကျမ်းစာကိုကြည့်တဲ့အခါမှာလဲတရားသခင်ကအာဗြံဆိုတဲ့ခလေးမရနိုင်တဲ့အဖိုးကြီးကိုဖယားသခင်ကတိပေးပြီးမှလူပေါင်းမြောက်များစွာရဲ့ဖခင်က
phit me so wi ma tu ko na ne pyaung wi ma pe la abraham so wi ma na ne pyaung wi lai de tu ni le ga ma tu ye zane sarai ko sara so wi ma lu myu ta ka lo ye mi khin so wi ma na ne pyaung wi la chaw lo tu chi ya de ยาโคบสุเรปกูเลยพยาธิการก้าวชี้ไปได้อาการมาอิสราเอลพยาธิการดูมิวสุบิมานามะปรางไปไล่กันไปแต่เคยชื่อพยาธิการการเนี่ยตู้เย็นน่าอุ่นไล่แม้ตะเบรอเส้นปลาจีนี่ได้เช่นมาอันดรีย์อากูพิเดซีมงกูตู้เย็นการมาเต้นนามะอาทิตย์แกพาแกพาเนี่ยอันเนกะปิดรูปผิดเลยโซบิมานาเนี่ยปรางไปไล่กันจนเราตุ้ยชิได้โซโลเนี่ยจนอธิกะပြောခြင်းเนี่ยอย่างก็บาเลยสุดก็นาเนสุดเนี่ยอย่างก็แม่ไปได้หนูก็ยีเหยเจ็ดสิเนี่ยเนาะนาเนแม่ไปล่ะผิดเลยตะเนียเพิ่นပြောมาสุดเนี่ยจนเราอปูอพอมิบะเมียก็จนเราก็นาเนแม่ได้คําညော်လက်ချက်ကြီးစွာနဲ့နာမည်မဲ့ထားတာရှိတယ်လို့နာမည်မဲ့ပေးတဲ့ပုံပုံရဲ့သူ့ရဲ့ဖြစ်ခြင်းကိုယူပြီးမှနာမည်မဲ့ပေးတာလည်းရှိတယ်။ဒါကြောင့်ကျွန်တော်တို့ဒီနေ့ဖတ်သွားတဲ့ကျမ်းပိုက်ကိုကြည့်တဲ့အခါမှာဖယားသခင်ကသူ့ရဲ့တပါးသေးတဲ့တားတော်ကိုဒီလောကမှာလူစားတဲ့အနေနဲ့မွေးဖွားဖို့ရန်မမွေးဖွားခဲ့နှစ်ပေါင်းတထောင်ကျော်တို့ကprophet Isaiah အပေါ်မှာဘုရားတရားပြရတဲ့ပြည်ပြီးမှာတားယောက်ျားခွားမယ်လေသူတားရဲ့နာမတော်ကအောဘွေဖြစ်တယ်အောဘွေနော်နာမည်မဲ့တဲ့အခါမှာ prophetic နာမည်လည်းရှိတယ်နော်အ prophet ပြုခြင်းဒီကလေးရဲ့အနာဂတ်မှာဒီလိုဖြစ်လာနိုင်ဖို့ဆိုပြီးမှနာမည်မဲ့ပေးတာလည်းပုံများပါတယ်ဒါကြောင့်ဖယားသခင်ကသူ့ရဲ့တပါးသေးတဲ့တီတော်သားတော်ကိုဒီလောကမှာမွေးဖွားလာရမယ့်အချိန်မှာခေါ်ရမယ့်နာမည်မြောက်များစွာရှိတဲ့အဲမှာတစ်ခုကတော့ဘာလဲဆိုတော့အံ့ဩဖွယ်ဖြစ်တယ်။ဟုတ်ပြီ။ဒုတိယချက်နေနဲ့အံ့ဩဖွယ်ဆိုတဲ့wonderful ပေါ့နော်။ဒါကသင်နာမည်ထူးခြားတယ်ကွာ။သမီးကြီးနဲ့လာတယ်နော်ဒီနာမည်ကဆိုတဲ့အော်တယ် wonderful ဆိုတဲ့အနက်အနိတာရအတိတ်ပဲကအဲ့ဒီအတိုင်းသာပဲမဟုတ်ဘူးခမင်းသာအော်စရာကောင်းတယ်နော်သမီးဖြစ်နေတယ်ဟာလာတယ်နော်နာမည်ခေါ်တာကဟာအော်လိုက်တာခမင်းသာလေဆိုတဲ့အတိုင်းသာလေးတစ်ခုပဲမဟုတ်ပဲနဲ့ဒီ unawful ဆိုတာက wonderful means supernatural အဲ့ဒီအံ့ဩဖွယ်ဆိုတဲ့အရာကသဘာဝလုံးတကယ်အံ့ဩတဲ့လုံးဝမဖြစ်နိုင်တဲ့နမိတ်လက္ခဏာအံ့ဩတဲ့သဘာဝလုံးဝမဟုတ်တဲ့သဘာဝလုံးစံတဲ့သဘာဝရဲ့ယုံကိုပြောပြတဲ့အံ့ဩဖြစ်တယ်ကျွန်တော်တို့ဒီဟာအံ့ဩလိုက်တာဆိုတဲ့အရာလေးမဟုတ်ပဲနဲ့သဘာဝလုံးဖြစ်တဲ့အံ့ဩခြင်းကိုအဖခမေတော်ကတားတော်ယေရှုခရစ်နာမည်အဖြစ်ပေးထားတယ်ပါလေ။ဒါကြောင့်အံ့ဩဖွယ်ဆိုတဲ့အရာကတပါဝလုံးအံ့ဩစရာကောင်းတဲ့နမိတ်လက္ခဏာကိုဆိုလိုတာဖြစ်တယ်။ဒါကြောင့်အင်္ဂလိပ်လိုကျွန်တော်ပြောမယ်ဆိုရင် The stand of wonderful is God can do what he wants to do. အံ့ဩဖွယ်ဆိုသည့်ဆန်လုံးကပါလဲဆိုတော့ဖယားတခင်ကသူဖြစ်စီခြင်းတဲ့အတိုင်းအရာအလုံးကိုဖြစ်စီနိုင်တဲ့တဘာဝလုံးဖြစ်စီနိုင်တဲ့အရာအလုံးကိုအော်ဘွေနော် wonderful ဆိုပြီးမှတဘာဝလုံးကိုပြောပြဖြစ်တယ်တခင်ယေရှုနာမည်အဖဖယားတခင်ကပေးတဲ့ wonderful ဆိုတဲ့အော်ဘွေကတဘာဝလုံးအံ့ဩဖွယ်နာမည်ကိုပေးထားတာဖြစ်တယ်။ဘာဖြစ်လို့ဒီကျွန်တော်တဘာဝလို့ကျွန်တော်အဓိက
อายุสัตว์ดีมาပြောချင်တယ်ဆိုတော့ထုံတခင်ယေရှုဖယားတခင်သားတော်မွေးဖွားလာရတဲ့အကြောင်းရင်းကိုကျွန်တော်တို့ပြန်ကြည့်တဲ့အခါမှာတပါဝတ်အတိုင်းဘုရားမဟုတ်ပဲနဲ့ယောက်ျားနဲ့မိန်းမအိမ်ထောင်ပြီးပြီးမှရလာတဲ့ခလေးမှာဘုပဲနဲ့တပါဝတ်လုံးဆန်ပြီးမှမာရိရဲ့ဝန်းထဲမှာမာရိကိုဖယားတခင်တကူတော်ကလွမ်းချုံပြီးမှတန်ရှင်တော်ဝိညာဉ်တော်အားဖြင့်တတိတဲပြီးမှမွေးဖွားလာတဲ့သားကတကယ်အဝတ်စရာကောင်းတဲ့အရာဖြစ်တယ်။ဒါတပါဝတ်လုံးဖြစ်သွားတယ်။လူအနေနဲ့စဉ်းစားနေဆိုလုံးဝလက်ခံနိုင်တဲ့အခြေအနေမရှိဘူး။တပါဝတ်ဆိုတဲ့တရားထဲမှာမရှိဘဲနဲ့အဲ့ဒီတပါဝတ်လုံး super nature ဖယားတကယ်တကူတော်ကိုပြခြင်းအားဖြင့်အောဘွယ်မွေးဖွားလာရတာဖြစ်တယ် CS Louis ကတခင်ယေရှုနဲ့ပတ်သက်ပြီးမှနမိတ်လက္ခဏာအမ်အောဘွယ်ရှိတဲ့အရာအားလုံးထဲမှာလူတချို့ကမြားတော်အဖြစ်တည်ခြင်းကနေရှင်ပြန်ထားလို့ခြင်းတွေလည်းအောလည်းပတ်တာလည်းအောစရာကောင်းပါလေတဲ့လူတီကိုရှင်ပြန်စေတာလူနာကိုကြားမှာချက်ပေးတာအမျိုးမျိုးအောစရာမြောက်များစွာရှိတယ်ဒါပေမဲ့ယေရှုနဲ့ပတ်တက်လာတဲ့တကယ်အောဘွယ်အကောင်းဆုံးကတော့အပြုကညာလေကနေယောက်ျားရဲ့ music မိန်းကလေးရဲ့ music လုံးဝမပါဘဲနဲ့လူတယောက်မွေးဖွားလာရတဲ့အရာကတကယ်တပါဝလုံးနမိတ်လက္ခဏာအောဘွယ်ဆိုတာအဲ့ဒါပဲဖြစ်တယ်။ဒါကြောင့်သူယေရှုကအောဘွယ်ဆိုပြီးမှမမွေးခင်ကလေးကဖယားသခင်ကနာမည်ပေးထားတာဖြစ်တယ်ဆိုတာကျွန်တော်တို့ဒီနေ့အထူးပြောပြချင်ပါတယ်အဲ့ဒီတဘာဝလုံးဆိုတဲ့အာဩဘွယ်ကိုလက်မခံနိုင်တဲ့သူကသူများကနော်တဘာဝလုံးဖြစ်တဲ့အရာအလုံးကိုလက်မခံနိုင်လို့သူ့ရဲ့အသူရဲ့ခေါ်တဘာဝအတိုင်းသာမှာပဲသူ့ရဲ့ယုံကြည်ခြင်းကိုထားတော့သူအလုံးကယေရှုကအပူကညာနေမွေးဖွားလာတယ်ဆိုရရင်တို့လက်မခံနိုင်တော့အာအောဘွေဆိုတဲ့တဘာဝလုံးဖယားတကယ်တကူတော်ကိုတို့ကလက်မခံနိုင်ဘူးတဘာဝတရားလေးလို့လည်းတို့ကစဉ်းစားသိခေါ်ပြီးမှလက်ခံတဲ့အတွက်ကြောင့်အပင်မရှိဖယားတခင်ရဲ့သားတော်အပင်ကနေဝန်တွေကနေနော်ตาอยากจะมามุ้ยคว้าล่ะเนี่ยตรีเตเลยสุดาก็ลงว่าตรุบอ่ะเล่มขันเลยเนาะคริยันผิดเนี่ยแหละดีอาจารย์อย่าไปเล่มขันเลยเนาะตัวอย่างอย่างสอชื่อตัวจ้ะทีนี้เราก็อโชทะเพียงอัออบวยสุดะคอนเซ็ปต์นี้ของเราย้วยเฉยลาผิดเลยโอเคตบาวะลงผิดเนี่ยอัออบวยกูเล่มขันเลยเนาะคริยันมายันโนตนเตชื่อชื่อမြောက်များစွာရှိတဲ့အတွက်ကြောင့်ဒီနေ့မှာဒီအကြောင်းအရာလေးအော်တပါဝလုံးလေးမှာခရစ်တော်ယေရှုတရားမွေးဖွားလာတဲ့အရာကိုကျွန်တော်ဝင်ကားသွားလို့ချင်းဖြစ်ပါတယ်။မာယုံတော်တုန်တင်ချက်ဒီလောကမှာနောက်ဆုံးသောကာလ၌နော်အန်တီခရစ်ရဲ့ဝိညာဉ်ဆိုပြီးမှပေါ်ပြလာတာရှိတယ်။မာယုံတော်အခြားသောအယူဝါဒရှင်ဘောလုံးကတနေရာမှာပြောလဲဆိုတော့အချာသောအင်းမူကြီးတရားလို့ပဲပြောတာဒီမာယွန်းတော့ဒီတဘာဝလို့နမိတ်လက္ခဏာယေရှုမွေးဖွားလာတဲ့အရာအလုံးကိုလက်မခံနိုင်ပဲနဲ့တဘာဝပေါ်မှာရပ်တည်တဲ့အခါမှာမာယွန်းတော့ပုံတင်မှုအခုနောက်ဆုံးပိုင်းမှာပေါ်လာတဲ့အရာတစ်ခုကိုကျွန်တော်ပြောပြလို့ချင်းဖြစ်ပါအဲ့ဒီမာယုံနဲ့တုံတင်ချက်ကပါလဲဆိုတော့ယေရှုဟာမာရိဝန်းထဲကနေမွေးဖွားလာတဲ့အချိန်မှာတရားမှတရားလူသားဖြစ်တယ်။လူသားလေဝါကားတိုင်းမှာအသိခံသွားတဲ့ခံမှာလူသားဖြစ်တယ်။သီရာကလူသားဖြစ်တယ်။အဲ့ဒီလူသားကယေရှုဖြစ်တယ်။အဲ့ဒီ
ယေရှုအထဲမှာဖျားဆိုတဲ့ခရစ်တော်ကိုဖတ်တာဝတ်ထားလက်ရှိတယ်ယေရှုဆိုတဲ့လူသားကဘာမှလုပ်နိုင်တာမဟုတ်ဘူးသူ့အထဲမှာရှိတဲ့ဖျားဆိုတဲ့ခရစ်တော်ကပဲအလုပ်လုပ်တာဖြစ်တယ်ဒါကြောင့်သူနမိတ်လက္ခဏာလုပ်တယ်ယေကိုစပိရဲ့အဖြစ်ပြောင်းပြီးပြောင်းလဲပြီးတဲ့အရာတိတော်သူကိုရှင်ပြန်ထမြောက်စေတဲ့အရာအပါဝတ်လွန်ကြီးပေါ်မှာလမ်းလျှောက်တဲ့အရာမုံငါးလုံးနဲ့ငါးနှစ်ကောင်နဲ့လူထောင်ပေါင်းမြောက်များစွာကြွေးမွေးတာကယေရှုဆုတဲ့လူသားကလှုပ်ဆောင်ခြင်းမဟုတ်ပဲနဲ့သူ့အထဲမှာရှိတဲ့ဖျားဆိုတဲ့ခရစ်တော်ကလှုပ်တာဖြစ်တယ်။ဒါကြောင့်တို့သုံးတယ်နော်။ယေရှုနဲ့ခရစ်တော်သူသလားလူတွေကမတူဘူးဟုတ်ကဲ့မတူဘူးတဲ့ယေရှုကနတ်တင်ဘာမှမဟုတ်ဘူးဘာမှမတတ်နိုင်ဘူးလက်ဝါးကားလိုက်ပါပေါ်မှာတည်တဲ့အရာကယေရှုဆိုတဲ့လူရဲ့ယာတိကိုတည်တာဖြစ်တယ်ခရစ်တော်ဆိုတဲ့ဖခင်ကမတည်ဘူးယေရှုဆိုတာအမိဝန်းထဲကနေမွေးဖွားပြီးမှမာရိဝန်းထဲကနေမွေးဖွားပြီးမှလက်ဝါးကားလည်းထိလူသားအဖြစ်ခေါ်ဝါတဲ့ယေရှုဖြစ်တယ်။ရှင်ပြန်ထမြောက်ပြီးနောက်ပိုင်းမှာခရစ်တော်ဖြစ်တယ်။ဒါကြောင့်ခရစ်တော်ကတတ်တယ်ယေရှုကတတ်ယေရှုကဒါမှမဟုတ်ဘူး။သူ့အထဲမှာရှိတဲ့ခရစ်တော်ကနမိတ်လက္ခဏာလုပ်တာဖြစ်တယ်။ဒါကြောင့် ye Jesus is nothing ဒါမှမဟုတ်ဘူး။သူကအခွန်လေးပဲဖြစ်တယ်။အတာလေးပဲဖြစ်တယ်။ဆိုပြီးမှသောတင်ချက်မာယူတဲ့အရာရှိတယ်။အဲ့ဒါကိုအခုချိန်မှာ online ကိုအားပူတဲ့လူတွေကပိုပြီးသိနေတယ်။ယေ Jesus is nothing ။ယေရှုကဘာမှမဟုတ်ဘူး။ဖျားဖြစ်တဲ့ခေါ်ပါကခရစ်တော်ဖြစ်တယ်။ယေရှုအထဲမှာရှိတဲ့ခရစ်တော်ကအရာခတ်သိမ့်တယ်။ယေရှုကဘာ။လောကကားတွေမှာတည်ရဆိုတာကခရစ်တော်ကမတည်ဘူး။ယေရှုဆိုတဲ့လူသားကိုသာတည်တာဖြစ်တယ်။ဟုတ်ပြီကျွန်တော်တို့အသွေးအခေါ်ခြင်းကိုကျွန်တော်တို့ကရှင်ဘေးမှာတွားမယ်ဆိုရင်အသွေးအခေါ်မြင်တဲ့လူကနိုင်ပါပဲ။ဒါမှမဟုတ်စကရီလူပွဲလုပ်မယ်ဆိုရင်လည်းစကားကြွယ်တဲ့လူကနိုင်သွားမှာပဲ။ဒါပေမဲ့ကျွန်တော်တို့ခရိယာညာအနေနဲ့စကလုံးကြွယ်တဲ့အပေါ်မှာရပ်တည်တဲ့ယုံကြည်ခြင်းလည်းအတူရခေါ်ပေါ်မှာလည်းရက်တည်တဲ့ယုံကြည်ခြင်းမဟုတ်ပဲနဲ့တမာကျန်းစာနှုတ်ကပတ်တော်ကရက်တည်တဲ့ယုံကြည်ခြင်းပဲ။ဒါကြောင့်နှုတ်ကပတ်တော်ကဘယ်လိုကျွန်တော်တို့ကိုတုံ့ပြန်ထားရလဲ။အဲ့ဒီအပေါ်မှာကျွန်တော်တို့ဒီသခင်ယေရှုရဲ့တရားမှတရားလူသားဖြစ်ခြင်းနဲ့တရားမှတရားဖခင်ဖြစ်ခြင်းကိုလူတွေကလုံးလုံးလည်းလည်းခွဲတဲ့အခါမှာ Jesus ယေရှုဆိုတာကလူသားဖြစ်တယ် nothing ဘာမှမဟုတ်ဘူး။သူအတဲမှာရှိတဲ့ခရစ်တော်ဆိုတာကလည်းအဓိကဖြစ်တယ်ခရစ်တော်ကလက်ဝါးကားတယ်သူတည်တာကယေရှုဖြစ်တယ်ဒါကလောကမာယုံတဲ့ပုံတဲ့ချက်ဖြစ်တယ်အဲ့ဒီအရာကိုယောဟန်ကအန်တီခရစ်ရဲ့ဝိညာဉ်ဖြစ်တယ်လောကအိမ်ပါပေါ်မှာမအဲ့ခံကြနိုင်အဲ့လိုအထီးတော်ကသူကပေါ်ပြတာကျွန်တော်ရှိတယ်ဒါကြောင့်ကျမ်းစာထပ်လေ့လာတယ်ဆိုလို့ရှိတယ်ဟုတ်တယ်ရအောင်နော်ကျွန်တော်တို့စဉ်းစားတဲ့အခါမှာခရစ်တော်ဘာတည်လို့ရလဲသိမှာမဟုတ်ဘူးလေတည်တာကယေရှုလူသားခရစ်တော်ကမသိဘူးဖခင်ဒါပေမဲ့ကျမ်းစာကိုကြည့်တဲ့အခါမှာခရစ်တော်ကယေရှုဖြစ်တယ်ယေရှုလည်းခရစ်တော်ဖြစ်တယ်တကူပဲဖြစ်တယ်အဲ့ဒါကျွန်တော်တို့ကကျမ်းစာအတန်တန်ချက်ကိုကျွန်တော်တို့ကယုံကြည်လက်ကအတွေ့အခေါ်ပေါ်မှာမဟုတ်ဘဲနဲ့နှုတ်ကပတ်တဲ့တုံတင်ချက်ပေါ်မှာကျွန်တော်ရက်တယ်ဖြစ်တယ်။ကျွန်တော်နာမည်ကဟန်ကန်ဒါဖြစ်တယ်။ဟန်ဆိုတဲ့အတိနာမည်ပထမလာတဲ့ဟန်ကကျွန်တော်အဖိုးရဲ့နာမည်နောက်ဆုံးမှုယူတာဖြစ်တယ်။ကန်ဒါဆိုတဲ့အရာကတော့ကျွန်တော်အဖိုးကသူ့ရဲ့
စစ်ဘိုလ်ကြီးဖြစ်တဲ့တကြောင့်တိုက်ပွဲမှာအမေရအောင်မြင်တဲ့ရန်သူကိုကာကွယ်ပေးနိုင်တဲ့အောင်မြင်တဲ့ပုံကိုဆိုပြီးမှဟာခဲတာဆိုပြီးမှနာမည်နဲ့ထားတာဖြစ်တယ်ကျွန်တော်တို့မိသားစုအားလုံးကကျွန်တော်ကိုအနေနဲ့ခေါ်တဲ့အခါမှာဒါလို့လည်းခေါ်တယ်ကျွန်တော်တို့တကယ်ချင်းတွေကငငယ်တော့ကဆိုဟန်ဒါလို့ခေါ်တယ်ကျွန်တော်နိုင်ငံခြားရောက်တဲ့အခါမှာနိုင်ငံခြားတငယ်ချင်းတွေကသူတို့နာမည်ခေါ်တဲ့မှာခေါ်တဲ့အခါမှာရှိနာမည်လည်းခေါ်လို့ဆိုတော့ brother ha လို့ပဲခေါ်တယ်ဒါမှမဟုတ် pastor ha လို့ပဲကျွန်တော်ခေါ်တယ်ဟာတလုံးနဲ့ပဲခေါ်ดาวตะลุงเนี่ยเว้ยขอๆเนาะจนเราจนกว่าเว้ยจนเราค่อยๆเช็คขาขอขอได้นะแม่แม่ขอได้อีอย่างอ่ะมาตูนี่บิแม้อขอคันได้ปุ๊บก็แล้วตะกูไปได้มาเว้ยทีนี้ละก็แม้ทะคินเยชูคริสต์ดอสู่ดาก็แลคริสต์ดอก็ตะเยชูก็ตะไม่เข้าไปเนี่ยเยชูคริสต์ดอခရစ်တော်ယေရှုဆိုပြီးမှကျမ်းစာထဲမှာဖော်ပြထားတယ်ကျွန်တော်တို့သိရတယ်။ဟုတ်ပြီ။နောက်ကြောင့်အဲ့ဒီမာရိုနက်ကွန်တင်ချက်ကပါကျွန်တော်ထပ်ပြီးမှပြောပြချင်တာကပါလဲဆိုတော့ခရစ်တော်ကမသိဘူးသေတာကလေဝါကားတိုင်းမှာသေတာကယေရှုဖြစ်တယ်တဲ့။ဒါပေမဲ့ခရစ်တော်ကသေတာ။သေတော့ဟဲ့ဟုတ်ပြီ။ဟာလေလုယာကျမ်းစာထဲမှာလည်းအတိအလင်းပေါ်ပြထားတယ်။အဲ့ဒီခွဲခြားတဲ့လူကတိရယေရှုဖြစ်တယ်။ခရစ်တော်ကမသိဘူး။ဘုရားဖြစ်တယ်ဆိုတော့ခွဲခြားလို့မှပုံတင်တဲ့အခါမှာအတိအစမ်းလူတွေကစိတ်ဝင်စားပြီးမှကိုယ့်လက်ထဲမှာရှိတဲ့ကျမ်းစာနဲ့မကိုက်ကိုက်နေမှမကိုက်နေမှမကြည့်တော့ပဲနဲ့ပါသွားတဲ့လူအများရှိတယ်။20ရှင်လုကာခရစ်ဝင်ခန်းကြီး24အငယ်46မှာသခင်ယေရှုကိုယ်တိုင်ကတည်ခြင်းကနေပြန်ဆင်ထမြောက်ပြီးကောင်းကင်ကိုခြေဆောင်ခြင်းကိုမခံခင်လေးမှာယေရှုကိုယ်တိုင်ကပြောခဲ့တဲ့စကားဖြစ်တယ်ရှင်လုကာခရစ်ဝင်ခန်းကြီး24အငယ်46ကိုဖတ်ပါမယ်2425ကနေစပါမယ်။သူအခါကျမ်းစာကိုနားလည်စေခြင်းကတပည့်တော်ဒုက္ခဤဉာဏ်ကိုဖွင့်တော်မူရင်းသခင်ယေရှုပြောတယ်နော်။သခင်ယေရှုလို့ဆောင်တဲ့အရာဖြစ်တယ်။ဤကျမ်းစာဟာဤဒုက္ခခရစ်တော်သည်အသေးခံ၍သုံးရက်မြောက်သောနေ့၌သေခြင်းမှရှင်ပြန်ထမြောက်ရမည်။ဒီနေရာမှာယေရှုကိုယ်တိုင်ကကောင်းကင်တို့ခြေဆောင်ခြင်းကိုမတက်ခင်ရဲ့နောက်ဆုံး last minute မှာခရစ်တော်ဒီအသေးခံရွေးခရစ်တော်ကတည်ရပြီလောကကားတွေမှာကျွန်တော်တို့ခရစ်တော်ယေရှုလုံးဝမခွဲနဲ့ခရစ်တော်ယေရှုကတည်တယ်လို့ယေရှုကိုယ်တိုင်ကပြောပြထားတာကျွန်တော်သိရှိရတယ်နောက်တစ်ချက်ကိုကျွန်တော်တို့ရှင်ပေါလုကတက်တလောနိမြုပ်၌ရှိသောယူဒလူမျိုးများကိုနောက်ကပ်တော်သခင်ယေရှုအကြောင်းဝင်ကပေးတဲ့အခါမှာလည်းအဲ့ဒီမှာတစ်ချက်ထပ်ပေါက်ထပ်သွားခြင်းဖြင့်တမန်တော်ဝတ္ထုအခန်းကြီး7တမန်တော်ဝတ္ထုအခန်းကြီး7အငယ်3ပါเนาะရှင်ပေါလုကလည်းဘလို့အရှင်းပြထားတယ်ဆိုတော့ခရစ်တော်ဒီအသေးခံရမယ်။တည်ခြင်းမှရှင်ပြန်ထမြောက်ရမယ်။ငါဟောပြောသောယေရှုသည်ခရစ်တော်ဖြစ်သည်ဟူသောအကြောင်းအရာကိုရှင်းလင်းစွာပြသည်။ဟုတ်ပြီခရစ်တော်ကဖြစ်တယ်နော်။ဒီအအောင်ဝေဆိုတဲ့တပါဝလုံးကိုလက်မခံနိုင်ဘူး။ဟောလက်ခရစ်တော်ဖျားဘယ်လိုဝါကားဘယ်လိုသိနိုင်မလဲ။ก็ด้วยคําดาคริสต์ก็ไม่ตีกูตีดาเยชูดูตาผิดเลยลงลงคว่ําจ้ะ
တို့ကိုဆွေးနွေးကြသူယေရှုအကြောင်းကိုသာပြောနေအားလူသားခရစ်တော်အကြောင်းကိုပဲပြောပါဆိုပြီးမှခံခံပြောလိုက်ရှိတယ်ဒါကြောင့်ကျမ်းစာကအောဘွေဆိုတဲ့သူရဲ့ဖြစ်ခြင်းကိုတကယ်တဘာဝလုံးဖြစ်တဲ့သူကြောင့်အတွေ့အခေါ်လောက်နဲ့ရပ်နေတဲ့လူကခရစ်တော်ကမတည်ပါဘူးအမတည်တတ်ပါဘူးဒါပဲကျမ်းစာကခရစ်တော်ကအသိခံတယ်လို့ပြောတယ်နော်အဘိမာယုန်ရဲ့တုံ့ပြန်ချက်ကိုကျွန်တော်အနေနဲ့အာရှင်းပြချင်ပါလိမ့်တယ်။ဟုတ်ပြီ။နောက်တစ်ချက်အနေနဲ့သူတို့ပြောပြတဲ့အရာနော်။မာရိဝန်ထဲကနေမွေးဖွားတဲ့အခါမှာလူသားဖြစ်တယ်။တချို့ကနော်။မွေးမွေးချင်းသူကခရစ်တော်မဟုတ်ဘူးခရစ်ခရစ်တော်ဆိုတာ Christ ဆိုတာကခရစ်တော်ဆိုတာအနွယ်တက်ဖရားတကဘက်တက်တည်ခြင်းအဲ့လိုဆိုတာပြီးတယ်နော်ဒါကြောင့်ယေရှုကမွေးမွေးချင်းခရစ်တော်မဟုတ်သေးပဲနဲ့ယင်းနှစ်ချင်းမင်္ဂလာခံယူတဲ့အခါမှာတန်ရှင်တော်ဝင်းရဲ့ဂျူးနဲ့ကဲတော့အဲ့မှာအဲ့ဒီချင်းကြမှာခရစ်တော် Christ ဖြစ်တယ်ဆိုပြီးမှတုံ့တင်ပြန်ရောတချို့ကြတော့ဗာထပ်ပြောလို့လဲဆိုတော့မဟုတ်ဘူးအော်ရဲမှာရေပေါင်း40အစာရှောင်ပေးမှာအဲ့ဒီကနေပြန်လာတဲ့အခါမှာဝိညာဉ်တော်ပိတ်ဝနေလာတဲ့အဲ့ဒီကြမှာပဲအာကျွန်တော်တို့အာဗမာအတုံတော့ပြောမယ်ဆိုရင်အဲ့ဒီကြမှာခရီးပွင့်တော့ပေါ့နော်အဲ့ဒီကြမှာခရစ်တော်ဖြစ်လာတယ်မဟုတ်ဘူးကျမ်းစာထဲမှာကျွန်တော်ကြည့်ရအောင်မွေးကင်းစားကနေစားလို့ကယင်းနှစ်ချက်မခံသေးဘူးနော်အစာလည်းမရှောင်သေးဘူးပြီးရင်လည်းဝါးကားတယ်လည်းအသေးမတတ်ခင်အဲ့ဒီအတော်အတွင်းမှာလည်းသူကကာရီတော်ဆိုတာကျမ်းစာထဲမှာကျွန်တော်တွေ့ရှိရတယ်ရှင်မတဲ့ခရဝအခန်းကြီးနေ့အနယ်လေးကိုကြည့်တဲ့အခါမှာနော်ပညာရှိပုဂ္ဂိုလ်သုံးပါးကဟေရုမင်းစီမှာအခုမွေးဖွားတဲ့ယူဒလူရဲ့ဘုရင်ကပြန်လာတယ်လို့ပြောမိတဲ့အခါသူကလည်းပြန်ခတ်ပြီးမှယေဘရဟိအားလုံးကိုခေါ်ပြီးမှမွေးကင်းစားဖြစ်တဲ့ယေရှုကိုသူကပြောလဲဆိုတော့ခရစ်တော်ကိုအပေမှာမွေးဖွားလိမ့်မယ်နော်ယင်းနှစ်ချင်းခံပြီးမှမဟုတ်ဘူးသူပြောချင်တာလေဝါကားတယ်မှာတိတ်နေမှာရှင်ပြန်ထမြောက်ပါပဲခရစ်တော်မဟုတ်ပဲနဲ့မွေးမွေးချင်းသူကခရစ်တော်ကပဲမွေးမလဲတခါလေမိလိုက်တာကြောင့်သူရှိရတယ်ဟုတ်ပြီရှင်လူကခရစ်ဝါခံချင်းနှစ်အငယ်ဆက်တစ်ကိုကြည့်တဲ့အခါမှာထိုယေရှုဘက်လဟဲမြို့မှာမွေးဖွားနေတဲ့အချိန်မှာကောင်းကင်တမန်ကြီးကဆင်းကြောပြီးမှသူထိတ်များစီမှာဘယ်လိုပြောလဲယနေ့တွင်ဒါဝိဒ်ဤမြို့၌တခင်ခရစ်တော်တည်ဟူသောကဲတင်သောအရှင်သည်တင်တို့အဖို့အလို့မှာဖွားမြင်ခြင်းကိုခံတော်မူ။မွေးဖွားတဲ့အချိန်မှာပင်လည်းကောင်းကင်တမန်ကတခင်ခရစ်တော်နော်ရှင်ပြန်ထမြောက်ပြီးမှခရစ်တော်ခေါ်တာမဟုတ်ဘူး။ယင်းနှစ်ချင်းခံပြီးမှခရစ်တော်ခေါ်တာမဟုတ်ဘူး။သူကခရစ်တော်ယေရှုတပါအတူပဲဖြစ်တယ်ဆိုတာကျွန်တော်အထူးပြောပြလို့ချင်းတင်ပါလေ။အဲ့ရှင်လုံးကအခန်းချင်းနှစ်အငယ်26ကိုကြည့်တဲ့အခါမှာလေယေရှုကိုရှင်းရမြောက်တဲ့အခါမှာဗိမာန်တော်ထဲမှာခလေးဆက်ကပ်စုတော်မှုဖြစ်လာတဲ့အခါမှာသူ့မိဘတစ်ပါးကဗိမာန်တော်ထဲကိုရောက်လာတဲ့အခါမှာယေဘရဟိရှုမောကခလေးကိုပွက်ချပြီးမှအဲ့ချင်းမှာဝိညာဉ်တော်ပြရက်ပြရက်ရကိုသူဖွားပါလေသူဘယ်လိုဖွားပါလဲဆိုတော့သူဒီအဲ့ဒီအဂျိပရဟိမ်ပြောတာဖြစ်တယ်သူဒီသာရတရားခရစ်တော်ကိုမမြင်မိမတိယဟုတ်ပြရက်ပြီခရစ်တော်ယေရှုကိုလက်ပွင့်ချတဲ့အခါမှာခရစ်တော်နော်ဒီဗီရှင်ပြန်ထမြောက်ပြီးမှခရစ်တော်မြင့်ချင်းခံဒီမှာခရစ်တော်ယေရှုကခရစ်တော်နဲ့အားလုံးကခွဲခြားခြင်းဟုတ်ပဲနဲ့တပူပဲဖြစ်တ
နားလည်တယ်သူအားလုံးကိုဖခင်ချက်ထုတ်ကောင်းချီးချပေးပါအာမင်ဆက်ပြီးမှကြည့်ရအောင်အာဒီအတ်အော်ဘော်ရှင်ရဲ့အရာလေးကိုကျွန်တော်တို့ကတာရင်းနားလည်တယ်နော်တခါယေရှုကသူ့တပည့်တော်တွေနဲ့တယောဝန်တွေကထွက်ပြီးမှအေဝံဂေလိတရားဝင်လာတဲ့အခါမှာယေရှုကသူ့တပည့်တော်တွေနဲ့လူတွေကလူသားဖြစ်တဲ့ငါ့ကိုဘယ်လိုပြောကြတယ်လဲတချို့က prophet ဟန်ဇာယားဟောအမျိုးမျိုးဖြစ်ကြတယ်အဲ့ဒီချင်းတော့ဒါဆိုရင်ခမရတော့ကတော့လူသားဖြစ်တဲ့ငါ့ကိုဘယ်လိုပြောကြတယ်ဘယ်လိုမြင်လဲပြီးတဲ့အခါမှာရှင်မာသက်ခရစ်ဝင်ခန်းကြီး16အငယ်16မှာပေတရုကကိုတော်ဒီ character သီးဟူသောအသက်ရှင်တော်မူသောဖခင်သခင်သားတော်ဖြစ်တော်မူသည်ဟုပြောတယ်အဲ့ဒီချင်းမှဆိုတော့မပြောနဲ့ငါခရစ်တော်မဖြစ်သေးဘူးငါမသိသေးဘူးမရှင်းခြင်းမထမြောက်သေးဘူးငါအခုချင်းမှလူသားယေရှုဘက်ဖြစ်တယ်ဆိုတာလို့ပြောတယ်။ဒီအရာကအထက်အရက်ကနေလာတဲ့ဘုရားတဲ့ထွက်လာခြင်းဖြစ်တယ်။သင်ပြောတာပါနဲ့။သင်နှုတ်ကနေပြောတဲ့ character ဆိုတဲ့ကြောက်ပေါ်မှာငါအဲ့တော့ငါသိဆုံးတယ်။ဒါကြောင့် character ဆိုတဲ့ဆောင်ဘုတ်လို့ပြောရမယ်။ပုံကလက်ဝါးကားတယ်ပေါ်မှာမသိခင်ကလေးက character ဖြစ်တယ်။နော်အဲ့ဒီတုံတဲ့ချက်မာရတဲ့အရာကိုကျွန်တော်ကျမ်းစာနဲ့ကျွန်တော်ကပြန်လည်ပြီးမှကိုကိုကိုပြန်လည်ပြီးစောက်ဖို့ရကျွန်တော်ပြောပြလို့ချင်းဖြစ်ပါတယ်ဆက်ကြည့်ရအောင်မဿဲအခန်းကြီး26အငယ်63မှာသခင်ယေရှုအဖန်ခံတယ်နော်အဖန်ခံနေတဲ့အချိန်မှာယေဘရဟိမင်းကြီးကသူ့ကိုတက်ပြေးလိုက်တဲ့မိခေါ်အပေါ်မှာခရစ်တော်ကယေရှုကခရစ်တော်ဖြစ်ကြောင်းကိုအမှန်တကယ်သူကိုယ်၌ကလည်းဖော်ဟာပြောဆိုဝန်ခံတဲ့အရာကိုကျွန်တော်ဒီနေရာမှာကျွန်တော်ဖတ်ပြပါပါမယ်။ယေဘရဟိမကယေရှုစီမှာပြောလဲဆို"သင်ဒီခရစ်တော်ဒီဟူသောဖယားသခင်သားတော်မန်ဒီမမန်ဒီကိုငါတို့အားပြောစီခြင်းကအသက်ရှင်တော်မူသောဖယားသခင်ကိုတိုင်တည်၍တဲ့ကိုကျေစုစီဟုတ်ဆိုရင်ယေရှုကတင်စုတဲ့အတိုင်းမာဤတင်ပြောတဲ့အတိုင်းကအသက်ရှင်တဲ့ဖယားတကယ်သားတော်ခရစ်တော်ဖြစ်တယ်ဆိုပြီးမှလက်ဝါးကားတိုင်းမှာအသင်မတတ်ခင်ကလေးကခရစ်တော်ကခရစ်တော်ယေရှုဖြစ်ပါလေဆိုတာကျွန်တော်တို့အဲ့ဒီကျမ်းစာအဖင်ကျွန်တော်သိရတာဖြစ်တယ်နောက်တစ်ချက်ကအဲ့ဒီမာယောနဲ့တုန်တင်ချက်ကကျမ်းစာကိုမလေ့လာလို့ဆိုရင်ကျွန်တော်တို့ကလက်ခံရရောတယောယောမဲ့ဖြစ်တဲ့အရာကိုကျွန်တော်အဓိကပြောပြလို့ရှိတယ်။လက်ဝါးကားလိုက်တာနော်။သိပြီးမှရှင်ပြန်ထမြောက်တဲ့အခါကြပါမယ်။ခရစ်တော်ခရစ်တော်ခေါ်ရတာဖြစ်တယ်လို့ပြောတယ်။ဒါပေမဲ့ကျမ်းစာကိုကြည့်တဲ့အခါမှာလက်ဝါးကားလိုက်မှအသိခံပြီးမှရှင်ပြန်ထမြောက်တဲ့အချိန်ထာဝရအထိယေရှုဆိုတဲ့နာမည်ကိုလည်းသူဆက်လက်ရပါလားရှိသွားတော့ကျွန်တော်တို့သိရှိရတာဖြစ်တယ်ကျမ်းစာကိုပဲကြည့်ရအောင်မဿဲအခန်းကြီး16အငယ်6တခင်ယေရှုသေခြင်းမှနေရှင်ပြန်ထမြောက်တဲ့အဲ့ဒီတနင်္ဂနွေနေ့မနေ့မှာမာရီယောအဖွဲ့ကတင်းကျန်းကိုသွားတဲ့အခါမှာတင်းကျန်းဂူထဲမှာယေရှုမရှိတော့ဘူးအဲ့ဒီချိန်မှာကောင်းကင်တမန်ကမာရီယောအပေါ်မှာဘယ်လိုပေါ်ပြပြောပြတယ်ဆိုတော့လေဝါကားတိုင်းမှာတတ်တော်နာဇရက်မြို့သားယေရှုကိုတင်းတော့ရှာကြတယ်เนาะကောင်းကင်တမန်ကရှင်ပြန်ထမြောက်ပြီးနောက်ပိုင်းမှာနာဇရက်မြို့သားယေရှုတချို့ကယေရှုကလက်သိယေရှုကခုချိန်မှာယေရှုအကြောင်းပြောနေနော်ရှင်ပြန်ထမြောက်ပြီးနောက်မှာခရစ်တော်အဲ့ဒါကိုပဲဆိုမှာပြောတဲ့အရာအလုံးကိုလုံးဝမာယုံတဲ့အရာကိုကျွန်တော်ပြောပြတာဖြစ်တယ်ရှင်ပြန်ထမြောက်တဲ့မနေ့မှာကောင်းကင်တမန်ကလေဝါကားတိုင်းမှာတတ်တော်နာဇရက်မြို့သားယေရှုကိုတင်လို့ရှာကြရင်သ
ထိုသူဒီထမြောက်တော်မူသည်ဤအရက်နိုင်မရှိအလောင်းတော်ထားတော့အရက်ကိုကြည့်ကြပါယေရှုသခင်တော်တောင်းတာကျွန်တော်တို့သိရပြီလို့ရှိရင်တခင်ယေရှုနော်ရှင်ပြန်ထမြောက်ပြီးကောင်းကင်ဘော်တို့ခြေဆောင်ခြင်းမခြေဆောင်ခြင်းခံနေတဲ့အချိန်မှာနော် တပည့်တော်ဒီအားလုံးရှင်မအဲ့ဒီတောင်းပေါ်မှာယေရှုကကောင်းကင်ကိုကြွသွားတဲ့အခါမှာအားလုံးကစစ်အားနဲ့ဆိုတာချိန်နေတဲ့အချိန်မှာဖြူတော်ဘုက္ကိုဝတ်စင်တော်ကောင်းကင်တမန်နံပါတ်5ဆင်းလာပြီးမှာဘာပြောလဲဆိုတော့တမန်တော်ဝတ်ထုအခန်းကြီး9 တင်တို့နဲ့ကိုယ်ရဲ့ကောင်းကင်တို့ဆောင်ယူခြင်းကိုခံတော်မူသောသူယေရှုကြီးရှင်ပြန်ထမြောက်ပြီးဒီကောင်းကင်ခေါ်ဆောင်သွားတဲ့အချိန်မှာယေရှုနာမည်နော်ယေရှုဒီတင်တို့မျက်မှောက်နဲ့ကောင်းကင်တို့ကြွသွားတော်မူသည်နေသူတပံကြွလာတော်မူသည်တန်ဖို့ဖြစ်ပြီးအုပ်ပြီးရှင်ပြန်ထမြောက်ပြီးနောက်ပိုင်းမှာလည်း ယေရှုပါပဲခရစ်တော်ပါပဲပေါ်ရုံနဲ့ပေါ်ရုံယောဟန်နဲ့ပေတရုကတင့်တယ်ဆိုတဲ့တကားဝါမှာတတောင်းစားခြေမစွန့်တဲ့လူကြားမှာချင်ပေးတဲ့အခါမှာနာဇရက်မြို့သားယေရှုနာမဖြင့်ထားရတာရှင်မြင်ထားမယ်ဒီကောင်းတယ်ရောက် တန်ရှင်တော်ဝင်ပြုံးတော်ပြီးယေရှုမနေ့ယနေ့တော့ကဘာမပြောင်းလဲယေရှုခရစ်တော်ယေရှုခရစ်တော်တကူပဲဖြစ်တယ်တပါးပဲဖြစ်တယ်ဖေညာတခင်ရဲ့သားတော်ဖြစ်တယ်တမန်တော်ဝတ္ထုပဲအခန်းကြီးခုနှစ်အငယ်55နဲ့55ကနေကျွန်တော်တို့ကြည့်တဲ့အခါမှာတတိယဖန်ကဲနေ ပစ်တချင်းကိုခံနေမှာသိခင်လေးမှာကိုကောင်းကင်ကိုရှိရှိကြည့်ပြီးမှာတဲ့ဖယားသခင်ဤဘုန်းတော်ကိုလကောက်ဖယားသခင်ဤလက်ရာပဲနဲ့ယေရှုရက်နေတယ်ကောင်းကင်ပါလေယေရှုမြည်ကြီးပါလေယေရှုယေရှုခရစ်တော်အတူတူပဲဖြစ်တယ်လုံးဝ အဲ့ဒါကအောဇရာကောင်းတဲ့တရားမှာတရားဖရာတရားမှာတရားလူသားဆိုတဲ့အရာကလွတ်အတွေ့အခေါ်နဲ့ခုနာမည်နဲ့ခွဲပြီးတာမည်နဲ့ခွဲတာလုံးဝမဟုတ်တဲ့အကြောင်းကိုကျွန်တော်အနေနဲ့ပြောပြလို့ချင်းဖြစ်ပါတယ်။ကျမ်းပိုက်မှာချက်ထပ်ပြောခြင်းနဲ့ဆောလုံးဆိုတဲ့ခရိယာအလုံးကိုမြန်ပါနေဆက် အမျိုးပြက်အောင်ကြိုးစားတဲ့ရှောလုံးဓမ္မတင့်မြို့သွားတဲ့လမ်းမှာနော်အားလုံးပါတည်ပြီးသားကောင်းကင်ကလည်းအလင်းတန်းအလင်းရောအခုကတူဘူးအပေါ်မှာကြာရောက်လာဘူးမိပါကြာသွားတယ်အဲ့ကြာသွားတဲ့အချိန်ကောင်းကင်ကလည်းအတန်းကြာတယ်ရှောလုံးအဘဲကြောင့်ငါ့ကိုမြင်ပါနဲ့ဆက်တယ်လို့ ဆောလုံးကကိုရောဘုသူလေတေမြင်ပါနဲ့ဆက်တယ်ယေရှုဖြစ်တယ်ယေရှုကကောင်းကင်ကနေခရစ်တော်ယေရှုဘုရားကကောင်းကင်ကနေငါယေရှုဖြစ်တယ်လို့နော်ယေရှုကနတ်ဆိုတဲ့အရာလေးကိုကျွန်တော်တို့ကလုံးဝအားနားရောမားလို့ရကျွန်တော်အဓိကပြောလို့ရှိတယ်ယေရှုကိုယ်တိုင်ကဖယားသခင်ကနေ ငါကပြင်းစေတော့ယေရှုဖြစ်သည်တမန်တော်ဝတ်ထုတ်အခန်းကြီး9အငယ်4နဲ့9ကျွန်တော်တို့တွေ့ရှိရတာဖြစ်တယ်ရှင်ပြန်ထမြောက်ပြီးကောင်းကင်မှာစိုးစံနေတဲ့ခရစ်တော်ကယေရှုခရစ်တော်နော်လုံးဝမကွဲဘူးအဲ့ကျွန်တော်ယေရှုကိုပဲခေါ်ရတယ်ရရဲတော့အခန်းကြီး
ตมันโดยอห์นอาพยาธิคินก็ปยาได้ปีนี่ได้เฉยๆตัวบาเปล่าเลยสุขอ๋องาเยชูยีเนี่ยปยาได้ยาเนาะงาเยชูยีเยชูก็ตัวสภาเดียวกันเนี่ยงาเยชูยีอะเต็งโดดอกอพุอีอะยาเมียกูเต็งโดอาตะเต็งขันธ์ฉิงงาอีกองเกตมันกูสีละอ๋อบี มายอนโลตุนเดนเชคริสต์ดอกกะเยชูกะนัตติคริสต์ดอกกะพยาธิเนี่ยพยาธิเนี่ยสุดะควยชาได้อย่างโลวะมะหอบอะดิควยชาได้วิญญ์อะดิควยชาได้อย่างนี่กะอันดิคริยาวิญญ์ขึ้นเลยเนาะอาจารย์ว่ามายอนโลตุนเดนเชคริสต์เยชูคริสต์ ไอ้ตอนเด็กๆกูจะนอนพูดอะไรได้อยู่ทุกคนนะทำอะไรกันยิสัสเนี่ยเยซูก็เลยว่าชิมจะทำอะไรไปไหนไปมาเนาะคาริโดไปไปมาวิญญาณอะไรตัดสินเลยตะขาเลยอากงเป๊ะตะขาเลยเป๊ะเลยไหมดูคริสต์ดอกชูอะเทวนาลุยอะไรไปยังกระโดดไป แต่กับเราไม่ถูกดูยันถ้าบ้านมันอะไรมันอะไรต้องรู้ไอ้เจ้าคาริโตเข้าใจไหมนั่นแสดงว่าเจ้าสาวจะมีชีวิต นาตัดแต่อย่าอารมณ์ก็จะนอนไม่หลับไม่ได้ตะเทจีราจุรุเยขันดาบุกะมีจีเป็นเลยมาตะจูเลยตู้เยวิ่งหนูเงยเป็นยาวเลยข้ามปุ่นเลยดีไซน์ก่อนเนาะถ้าเจ้าเอ็ดูตอนเด็กชนิดจุรุจ้าสาเลยมาจุร จ้างสารเนี่ยจะมาพิชาเอาดูว่าฟิลิปสุเรปบุเรลูดาบาเวดาวิดเนี่ยชมาริมิวกันเนี่ยโอ้โหเอาวิธีมาเอาวิมาจากบาร์เลยยูเมพิดเนาะเอติโอเปีย อามาเจชูตุนาวยาวเลยเอวุนดีดียาวงาเลยนิชินคามีมาพยาธิเทนัตุเนาะดารีอาลุงจีเดคามาวิญญาณพิเดคามาเบสุระมัชชีเนาะปีดรุทองเรามาชินีเดเชนมาทองตะกาอาลุงอายุปุ่นตัว พยายามจะแก้ตัวเราอ้าอ้อไปพี่เลยถ้าจะมาทูเยชูก็อ้าอ้อไปพยายามจะแก้ตาเราเยชูมาสอนนี่เนี่ยทูอ้าอ้อไปสูงเนี่ยตาเราเยชูยาเราตุนมาแต่เนี่ยอาลุงก็อ้าอ้อเสียกองเราตัวแบบยาวเลยเช่นกันทูอ้าอ้อไปเยชูจะเนาะจะมาอย่างไรสูงมาเตยอัตตาเราอ้าอ้อไปยาวเลยเนี่ย แต่ป่าว่าลุงยาวในเชิงสิ่งสุดยิ่งเปลี่ยนอะไรมาอุปนิสัยใจเราจนเราเยี่ยชุดเพชรก้อนนั้นลงได้มาจนเราเนี่ยไปได้ยิ่งชุดนะอ้าอ้อไปพี่จนเราอัตตาบุตุเนี่ยก็อ้าอ้อต้องพิจารณาพิจารณาเพดมาลูซูลูไม่อาลุง คารุโตกูยาวอะไรคำลูริกะอ้าอ้อเลยมีเข็งกะตุยตาเอ็งเพียงทอดตัวได้เช่นมามาตาอาจารย์มามาเนี่ยเอ็งเพียงยาวยาวยาวตามมึงละ
tu te ne chinii ne moia, mera ja pite opuga, mi ken pituga, na lunda yen consoane, no? Yen de teke ne, ta pe chin tian lamene, yen ya pe chin la comune, ta sai cuban, genoro, te din nema, nu ta a chige pite cam, lande yelo, cocane, lusu nyo nyazo nyo nyazo. ตรุมีบานี่ครับไอ้ตรงนั้นดุติยามวยชินสุดแล้วบอร์นอเกนสุดแล้วลงมาเล่มขันเนี่ยมีบานี่ตรุบ้านี่ครับลันเดย์มีบาปูแล้วครับเต็งดอมมาแล้วเต็งออกบอร์นอเกนสุดแล้วคริสต์ต่อว่าอุจจาระเพราะว่าอธิพิเตสุดแล้วอย่างนั้น มหาบาลกะเมียรอกะติโลตะเสียญะเมตนเดเนมีบาลกะตุตากูตาจะซีเดียยะเยชูเนตุยลาเวมาตุตาเปียงละตุอะตะตะตะคู่ลุกุฉิเดคามาตะบาวะลุเปียงเลตอละตุเดคามาตะปีวีเนตุมีบาลบาวุมาคริสต์ดอเยชูพะยาบุยาเปียวเจนนากะคริสต์ดอเยชูพะยาอะออบเวลุกะผิดเดตุจา ကျွန်တော်တို့သူအောဆိုတဲ့ มาซีซาร์เลยมาซีซาร์ผู้เยชูที่ละคันอ้อล่ะเนาะที่รู้ผิดตัวมาผิดอ่ะอ้อเวสุดและเยชูมวยพลาดละอนิจจังโลกะบัดละอะคู่จนเราเนี่ยมาได้มาพอกันไปอ่ะอ้อเวสุดและอังเซียเป็นเราคนละคนไปจริงๆลาเมตเนี่ยมันมีมาไตเตนเป็ดสุดและ Dia sambung kau jenama, tuh. Dia sambung kaya. Oh, alamu.